င်းပြည်နယ်မောင်တော်မြို့နယ်တွင်ဟင်းစားရှာထွက်သောမြို့တိုင်းရင်းသူမြို့သမီးတဦးကိုအကြမ်းဖက်သမားများကတပ်ဖြတ်ခဲ့သည်ဧပြီ4ရက်ဧပြီ4ရက်နေ့ကရခိုင်ပြည်နယ်မောင်တော်မြို့နယ်တွင်ဟင်းစားရှာထွက်သောမြို့တိုင်းရင်းသူမြို့သမီးတဦးအကြမ်းဖက်သမားများ၏တပ်ဖြတ်မှုကြောင့်တေဆုံးခဲ့ကြောင်းသိရသည်လေးမြို့ KD ကျေးရွာမှအသက်40အရွယ်ဒေါ်ဆောင်ရွေးသည်ခမောင်းစိတ်ကျေးရွာနေမြို့တိုင်းရင်သာတိုင်းရင်သူခုနှစ်ဦးနဲ့အတူဘော်ဒလာကျေးရွာရွှေစံချောင်းဤတွင်ဟင်းစားရှာရန်တွားရောက်စဉ်တရှိနှင့်တန်တုပ်များကန်ဆောင်ထားသောအကျန်းဖတ်သမား၃ဦး၏တိုက်ခိုက်ခြင်းခံရသည်ကျန်းမြို့တိုင်းရင်သူတိုင်းရင်သားများမှပြန်လည်ထွက်ပြေးလွတ်မြောက်ခဲ့ကြတော့လေဒေါ်ဆောင်ရွေးမှဥကောင်းပြတ်ရှဒဏ်ရာလေးချက်ရရှိကတည်ဆုံးခဲ့ပါသည်အဆိုပါကိစ္စနှင့်ပတ်သက်ပြီးလူသက်မှုဖြင့်အမှုဖွင့်အရေးယူဆောင်ရွက်လျက်ရှိပြီးအကျန်းဖတ်သမားများကိုဖမ်းဆီးရမိရေးအတွက်ပိတ်ဆို့ရှာဖွေမှုများလည်းဆက်လက်ဆောင်ရွက်လျက်ရှိကြောင်းအဆိုရကသတင်းထုတ်ပြန်ထားပါသည်ရီညွန် Information Committee Source https://goo.gl/gfg15p